ရိသမားအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအားလုံးကိုရန်ကုန်မြို့ကြီးအစီအစဉ်ကနေပြီးတော့ကြိုဆိုပါရစေ။ကျွန်တော်တို့ရန်ကုန်မြို့ကြီးအစီအစဉ်ကပရိသတ်တွေကိုရန်ကုန်မြို့အတွင်းမှာကျင်းပပြုလုပ်နေတဲ့ပွဲခန္ဓာအမျိုးမျိုးကိုရိုက်ကူးတင်ဆက်ပေးနေတဲ့အစီအစဉ်ဖြစ်ပါရစေခင်ဗျာ။ဒီကနေ့မှာဆိုလို့ရှိရင်တော့ပညာရေးဝန်ကြီးဌာနရန်ကုန်စီးပွားရေးတက္ကသိုလ်အထုံးချစည်ရေးပညာမဟာဘွဲ့ဘတ်စင်တဲ့သင်တန်းဖွင့်ပွဲခန္ဓာမျိုးကွဲများကိုရိုက်ကူးတင်ဆက်ပေးသွားကြပါရစေခင်ဗျာ။ပရိသတ်များအားလုံးပဲဆက်လက်ကြည့်ရှုခံစားပေးပါအောင်ခင်ဗျာ။ရည်တယ်မခင်ဗျာဒီကနေ့ရန်ကုန်မြို့ကြီးရဲ့စီစဉ်ကနေအတုံးချစည်ရင်ပညာမဟာဘွဲ့ Master of Applied Statistics MAS သင်တန်းဖွင့်ပွဲအခမ်းအနားကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရည်တယ်မခင်ဗျာအတုံးချစည်ရင်ပညာမဟာဘွဲ့ MSN တင်တန်းကိုတော့ရန်ကုန်စီးပွားရေးတက္ကသိုလ်စည်ရင်ပညာဌာနကစီစဉ်ဖွင့်လှစ်သွားမှာဖြစ်ပြီးတော့အခမ်းအနားကိုတော့အစိုးရပညာဦးစီးဌာနမှတာဝန်ရှိလူကြီးမင်းများလွှတ်တော်ကိုယ်စားလှယ်ကြီးများတက္ကသိုလ်အသီးသီးမှပါမောက္ခချုပ်များရန်ကုန်စီးပွားရေးတက္ကသိုလ်ပမောက္ခချုပ်နဲ့ပမောက္ခဌာနမှူးများဖိတ်ကြားရတဲ့ဧည့်သည်တော်များနဲ့သတင်းမီဒီယာမှာတာဝန်ရှိသူများတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။အေးဟိုပါပေါ့နော်အသိအမှတ်ပြုတဲ့အဲတက္ကသိုလ်တစ်ခုကနေဝယ်ရပြီးတဲ့သူဖြစ်ရပါမယ်။ Any Bachelor ဝယ်ဖြစ်ပါရင်ရှင်။နောက်ပြီးတော့သူကလေအနည်းဆုံးအသက်က30ရှိပြီးသားအသက်30အနည်းဟို30ရှိပြီးတော့ဇင်းဆိုင်ရာလှုပ်ဆောင်မှုအတွေ့အကြုံအနည်းဆုံး၈နှစ်ရှိတဲ့သူကိုကျမတို့ကဦးစားပေးရွေးချယ်ပါရရှင်။နောက်တခြားလိုအပ်ချက်တွေဖြစ်တဲ့သူက machine learning base ပေါ်မှာအခြေခံပြီးသင်မှာဖြစ်တဲ့အတွက်ကြောင့်ဟိုကျမတို့ basic computer skill နဲ့တက်ကြွသူဖြစ်ရပါမယ်။နောက်ဒီ program ကိုအချိန်ပြည့်တက်နိုင်တဲ့သူလည်းဖြစ်ရပါမယ်။အဲ့လိုမျိုးပေါ်မှာအခြေခံပြီးရွေးချယ်ခြင်းဖြစ်ပါရရှင်။သင်တန်းမှာတော့သူကဟိုပေါ့စင်းပညာဘာသာရပ်များအပြင်ပေါ့အများကြီးပို့ချမှာဖြစ်တယ်အဲ့ဒီအပြင်အားဖြည့်ပြီးတော့မှ economic subject တွေနောက်တစ်ခုကကျတော့ management subject ဘာသာရပ်တွေလိုပါတင်ဆက်ပြီးသင်ကြားပေးသွားမှာဖြစ်ပါတယ်နောက်ပြီးတော့သူကဟိုပေါ့နော် quarter system နဲ့သွားတာနှစ်နှစ်သင်တန်းလေးလည်းဖြစ်တယ်ပြီးရင်သူက course part ကတစ်နှစ်နဲ့6လဖြစ်တယ် research part က6လဖြစ်တယ်အဲ့တော့ဒီquarter system ကိုကျင့်သုံးတာဖြစ်တဲ့အတွက်ကြောင့် quarter တစ်ခုအန်းသွားတဲ့ရတသပတ်တွေမှာစာမွေးကျင်းပပြုလုပ်မယ်အဲ့လိုမျိုးအစီအစဉ်လေးရှိပါတယ်ပထမဦးဆုံးဒီသင်တန်းကိုဖွင့်လှစ်ခွင့်ရအောင်ဆောင်ရွက်ပေးပါတယ်ခွင့်ပြုပေးပါတယ်အဲပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဝန်ကြီးများဒီအခမ်းအနားကိုလည်းအဲဖြစ်မြောက်အောင်လာရောက်ပြီးတော့လည်းချင်းမြင့်ပေးခဲ့ပါတယ်နောက်ပြီးတော့ကျမတို့ရဲ့ပမခချုပ်ဆရာမကြီးဒုပါချုပ်များနောက်အငိမ့်စားစင်းပညာဆရာကြီးဆရာမကြီးများအားလုံးကိုကျမကအကျေးဇူးတင်တာပါရှင်ပရိသတ်ခင်ဗျာအခမ်းအနားစတင်ကြောင်းကြေညာပြီးတဲ့နောက်မှာတော့ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကအဖွင့်အမစကားပြောကြားပေးခဲ့ပါတယ်အဲဒီနောက်မှာတော့ရန်ကုန်စီးပွားရေးတက္ကသိုလ်ပမခချုပ်ဒေါက်တာခင်နိုင်ဦးကကျိုးစိုးနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်ခင်ဗျာဒီနေ့ဖွင့်တဲ့သင်တန်းကတော့ The Master of Applied Statistics ပေါ့စည်ရင်ပညာမဟာဘွဲ့ပေါ့အဲ့တော့အဲ့ဒါကိုကျမတို့ကျောင်းမှာဒါပထမဦးဆုံးဖွင့်လှစ်တဲ့သင်တန်းပဲဖြစ်ပါတယ်အဲ့တော့ဒီနေ့ဒီချိန်ခါမှာဆရာမတို့ကဒီစည်ရင်ပညာဟာအရင်အဓိကကျလာတယ်ဗာလဲဆိုတော့ data မှန်ကန်မှဒီ data ပေါ်မှာဒီသုံးသပ်တဲ့ရရှိတဲ့ information ဒီပေါ်မှာသုံးသပ်ပြီးတော့အဆုံးဖြတ်ချက်တွေချနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီစည်ရင်အဲမှန်ကန်ဖို့တွေဒီစည်ရင်တွေကိုဘယ်လိုရအောင်လုပ်မလဲဆိုတဲ့ဟာတွေတွက်ချက်တဲ့နည်းတွေဒါတွေကိုဒီကဏ္ဍအသီးသီးမှာအသုံးချနိုင်မဲ့စည်ရင်ပညာရှင်တွေကိုမွေးထုတ်ပေးဖို့ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ဟိုဒီတင်နန်းကိုဖွင့်လှစ်အောင်ဆရာမတို့ကိုဒီလမ်းညွှန်အားပေးတာကတော့ဗြောင်စုသမရမြန်မာနိုင်ငံတော်ရဲ့သမရကြီးဦးထင်ကျော်ပဲဖြစ်ပါတယ်အဲ့တော့သမရကြီးဟာစည်ရင်ပညာဌာနမှာဒါဆရာဖြစ်နေလောက်ကင်သွားပါတယ်အဲ့တော့ဒီဘက်တီကိုလာရင်းနဲ့ဆရာကြီးကလည်းပဲဒီမဟာတန်းတွေကိုပို့ပြီးတော့ဖွင့်လှစ်နိုင်ဖို့စည်ရင်ပညာကိုပို့ပြီးတော့တူပွားအောင်ဆောင်ရွက်ပြီးတော့တိုင်းပြည်ကိုအကျိုးပြုဖို့လမ်းညွှန်ပါတယ်အဲ့ရမ်းညွှန်ချက်နဲ့အညီဆရာမတို့ဒါပညာရေးပြည်ထောင်စုဝန်ကြီးကလည်းပဲဒါခွင့်ပြုပေးပြီးတော့ဆရာမတို့ဒီတင်နန်းကိုဖွင့်လှစ်နိုင်ခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့နှစ်စဉ်ဆရာမတို့ကဂျွန်လာမှာသူတို့တင်နန်းတက်ရမှာပါ
အဲအခုတော့ဒီတပတ်ရှိပြီပေါ့သူတို့စပြီးတော့ကျမတို့ဝင်နေတာအဲ့တော့ကျမတို့ရှိမှာကဒီဒီဒန်မဟာဒန်နေရှိပါတယ် professional မဟာနဲ့ဟိုယူယူ academic မဟာဆိုပြီးတော့ရှိပါတယ်အဲ့တော့ professional တွေကတော့ MBA MPA MDFS MBF ဆိုတဲ့အဲ့ဒီသင်တန်းတွေနဲ့အတူပေါ့ဒါအခုနောက်ဆုံးဒီဖွင့်လှစ်လိုက်တဲ့ MAS MAS ပေါ့နော် applied statistics ကအဲ့တော့ကျမတို့ join မှာပဲအားလုံးကတက်ရပါတယ်အဲ့တော့ April ဆိုရင်ကျမတို့ခေါ်ပါတယ်မေမှာ entrance တွေဖြေရပါတယ်သူကတော့ဒီသင်တန်းတွေ professional master တွေကတော့ any graduate ကလာလဲဖြစ်တဲ့အကြောင်းဝင်ခွင့်ဖြေဆိုပြီးမှသူတို့ကဝင်ရောက်ရတာဖြစ်ပါတယ်အဲ့တော့ဝင်ခွင့်ရေးပြအောင်ပြီးရင်ကျမတို့ interview ပေါ့ဒီနှုတ်ဖြေဖြေရပါတယ်အဲ့လိုရရှိတဲ့သူတွေကို join မှာအမြဲတမ်းဖွင့်မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒီရန်ကုန်စီးပွားရေးတက်သူကတော့ကျမတို့နိုင်ငံတော်မှာနေပြီးတော့ခဏအသီးသီးအတွက်ဒီလူအပ်နေတဲ့လူသားအရင်းမြစ်တွေကိုကျမတို့ထုတ်လုပ်ပေးနေတာပေါ့မဟာရန်သင်တန်းတွေဖွင့်လှစ်ပြီးတော့ဒါ morning 7 to 9နေရှိတယ်အဲတော့တင်ကြမ်းချိန်ပြင်ပဒီလုခွင်ချိန်ပြင်ပဖြစ်တဲ့5:30 to 7:30ကိုဖွင့်လှစ်တဲ့သင်တန်းတွေရှိပါတယ်ဒီသင်တန်းတွေကိုတက်ရောက်ခြင်းအပြင်ဟိုနိုင်ငံတော်အတွက်ကဏ္ဍအသီးသီးမှာကိုလိုနေတဲ့နေရာတွေမှာကျွန်တော်တို့လူသားချင်းမြစ်တွေကိုအဲဖွံ့ဖြိုးတိုးတက်အောင်ကျွန်တော်တို့ဆောင်ရွက်နေတာဖြစ်တဲ့အတွက်ကြောင့်စိတ်ဝင်စားတဲ့ဟိုကဏ္ဍအသီးသီးမှာတိုင်းပြည်အတွက်ကိုအုတ်တချက်သဲတပွင့်အမြင်နဲ့စွန်းစွန်းတမန်ဆောင်ရွက်ခြင်းနဲ့အဲလူငယ်မျိုးဆက်သစ်တွေအနေနဲ့ဟိုလာရောက်ပြီးတော့ဒီအတန်းသီးသီးကိုတက်ရောက်နိုင်ပါတယ်လို့ကျွန်မဒါတိုက်တွန်းချင်ပါတယ်ရှင်ပြည်သူများခင်ဗျာအခမ်းအနားကိုဆက်လက်ပြီးတော့ Master of Applied Statistics သင်တန်းကျောင်းကို Program Director ဖြစ်တဲ့ပမောခဌာနမှူးဒေါက်တာမော်မော်ခင်ကရှင်းလင်းတင်ဆက်ပေးခဲ့ပါတယ်အခမ်းအနားကိုဆက်လက်ပြီးတော့ MES ကျောင်းသားတို့ဖြစ်တဲ့ကိုချမ်းမြေထွန်းကကျေးဇူးတင်စကားပြန်လည်ပြောကြားပေးခဲ့ပါတယ်ခင်ဗျာပြည်သူများခင်ဗျာဒီကနေ့ရိုက်ကူးတင်ဆက်ပေးနေတဲ့ Master of Applied Statistics သင်တန်းဖွင့်ပွဲအထိမ်းအမှတ်ဖြစ်ပညာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမျိုးသိန်းကြီးကိုရန်ကုန်စီးပွားရေးတက္ကသိုလ်ပမောခချုပ်ဒေါက်တာခင်နိုင်ဦးကအမတ်တရလက်ဆောင်ပေးအပ်ခြင်းအစီအစဉ်ကိုဆက်လက်ကျင်းပပြုလုပ်ခဲ့ပါရခင်ဗျာပြည်သူများခင်ဗျာဒီကနေ့ရန်ကုန်မြို့ကျရဲ့အစီအစဉ်ကနေရိုက်ကူးတင်ဆက်ပေးခဲ့တဲ့အထုံးချစင်းပညာမဟာဘွဲ့ Master of Applied Statistics MES သင်တန်းဖွင့်ပွဲအခမ်းအနားကိုကြည့်ရှုကြရတဲ့အတွက်ကြောင့်မလို့ပရိသတ်များလည်းစိတ်ကျေနပ်မယ်လို့မျှော်လင့်မိပါတယ်။ဒီကနေ့လိုပဲပရိသတ်တွေစိတ်ဝင်စားစေမယ့်ပွဲအခမ်းအနားတွေကိုအမြဲတမ်းရိုက်ကူးတင်ဆက်ပေးနေတဲ့ရန်ကုန်မြို့ကျရဲ့အစီအစဉ်မျိုးပရိသတ်များကစောင့်မျှော်ကြည့်ရှုပေးပါလို့ချုပ်တင်ဖိတ်ခေါ်ရင်းနဲ့ပဲဒီကနေ့ရန်ကုန်မြို့ကျရဲ့အစီအစဉ်ကနေပရိသတ်များအားလုံးကိုနှုတ်ဆက်လိုက်ပါတယ်ခင်ဗျာ။